ရှိပြီးတော့အမေနဲ့မောင်လေးကိုလောက်ကင်ကျင်းဝင်နေရတာပါအမေကတော့ကျန်းမာရေးမကောင်းဖြစ်နေပြီးမောင်လေးကတော့အရင်နေနေပါတယ်ဖြူဖြူတဲ့ရွေနဲ့ရှာတဲ့ဝေးကလည်းသူမတို့စားတော့ရမှုအတွက်လုံလောက်မရှိပါဘူးကြောက်သူမကကောက်ောက်ပြီးပတ်စံရှာခဲ့ရပါတယ်တနေ့တနေ့စားဖို့လုံမနေရတော့ကြောင်းမတက်နိုင်ခဲ့ပါဘူစားကတော့ဖြူဖြူအမေကိုပတ်စံကြူပေးခဲ့ပါတယ
Tomorrow, I'll know super appear with Shadija.